တိုင်းတိုင်းကြီးကဘုံတော်မှာပေါင်းလို့ခင်ဗျာကျွန်တော်အခုကမြန်မာပြည်တွင်းကတော်လိုင်းနေမြေတခုဒါပြုံးလင်းပြောရင်တော့လင်းပြန်နဲ့နော်ခုနပြင်ဘုံကျဲသွားတဲ့နေရာတခုနဲ့15မိနစ်လောက်တကြီးအကွာဝေးတခုမှာရှိနေပါတယ်တော်လိုင်းနေမြေတော်လိုင်းစခန်းတခုနားမှာပါအဲဒါနဲ့ connection မရလို့ကျွန်တော်ဟိုအိုင်းမတက်နိုင်ဖြစ်ရတာပါအားလုံးကိုမေတ္တာပို့တာပါတယ်တော်လိုင်းကောင်းဆောင်နေတော်လိုင်းရဲဘော်အတီးတီးဦးလဲအဖေစကားတွေပြောကြဒီပြင်မှာပြောကြပေးနေပါတယ်ပြီးတော့ပို့ပြီးဝမ်းမြောက်ကုန်ကွယ်ကောင်းတာကတိုင်းနာတော်လိုင်းတစ်ဖွဲ့တွေเนาะဒီဘက်တစိတ်မတူတဲ့အဖွဲ့တွေပေါင်းစုပြီးတော့ဆင်နွှဲနေတဲ့စစ်စီရင်ကိုကိုယ်တိုင်မျက်မြင်တွေ့ရှိရတဲ့ကြောင့် Federal Army ရဲ့ Unity Unit တွေဖြစ်စုဖွဲ့စီမံဆောင်ရွက်နေတဲ့နေသားတွေကိုတွေ့ရှိရလို့ပို့ပြီးဝမ်းသာကုန်ရပါတယ်ခက်ခဲတွေဓာတ်ဆီတွေပေါင်းဆက်ချိတ်ဆက်တဲ့ခြေပြန့်တဲ့ network တွေဖြစ်တည်ဆောက်ဖို့တော့လို့အနေတည်တာတော့တွေ့ရပါတယ်ဒါမှမဟုတ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တူတူရဲ့တော်လိုင်းရေးမန်တရားဒီမိုကရေစီဘက်တော်သားဆရာနာရှင်ဆန့်ရှင်ရေးမြန်မာနိုင်ငံသားအလုံးရဲ့လူလားချက်တဲ့ရည်မှန်းချက်ကတော့လွန်တရာနီးကပ်နေပြီဖြစ်ပါတယ်အခုဒီမနေ့ပဲဖတ်ရှုလိုက်ရတဲ့အာဆီယံကဖိုရမ်ဒီအာဆီယံနိုင်ငံကပြည်သူလူထုတွေကစုစည်းဆွေးနွေးပါဝင်တက်ရောက်တဲ့ဖိုရမ်ကြီးကနေပြီးတော့အာဆီယံဖိုရမ်ကြီးကနေပြီးတော့လက်ရှိမင်းအောင်လှိုင်ဦးဆောင်တဲ့အကြံဖက်ဖက်စစ်ရည်ပြုံးတက်ဖြတ်မှုဆရာစွဲကောင်းအမြအုပ်စုကိုကျန်းဖက်ဖွဲ့စည်းဖြစ်ကြီးညာကြောင်းတည်င်းကိုကျွန်တော်ကြားသိရတဲ့ကြောင့်ပြည်သူကိုစားပြည်သူတွေအားလုံးနဲ့အတူဒေါ်လန်ရေးတက်ဖွဲ့ဒီတည်င်းကိုမတိမကြားသေးတဲ့နော်မြေပြင်မှာလက်တွေ့တိုက်ပွဲဝင်နေတဲ့ဒေါ်လန်သောရဲဘော်လေးတွေအတွက်လွန်တရာမှခွန်အားဖြစ်ရပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်တို့တည်င်းတွေကိုတဆန်းတမန်ဆက်လက်ဖြန့်ဝေသွားပါမယ်အာရှနိုင်ငံကပြည်သူတွေနဲ့အတူကျန်သောကမ္ဘာနိုင်ငံကြီးတွေအိန္ဒိယလိုလိုနော်ဒီကျန်တဲ့ဩစတြေးလျလိုလိုကရောက်ရှိနေတဲ့နိုင်ငံသားများကလည်းအာဆီယံနိုင်ငံကပြည်သူများကဲ့သို့လူကြတက်ကြွတဲ့စုစည်းညီညွတ်မှုနဲ့ဖက်စစ်အကြမ်းဖက်စစ်တပ်ကိုတရားဝင်နော်ဝန်ဝင်ပြီးတော့အကြမ်းဖက်လူရဲလှုပ်ဆောင်တဲ့အဖွဲ့အစည်းပြစ်ကြောင်ကြီးညာပေးဖို့လှုံ့ဆော်ဆောင်ရွက်ပေးပါလို့ပြန်ကြပါရစီလက်ရှိကျွန်တော်နဲ့15မိနစ်လောက်ခီးတစ်ခုမှာပဲမနေ့ကတည်းကရောလုံးကျွတ်ဘုံနေကျဲရောလုံးကျွတ်မီးရှို့လှုပ်နေပါဒါကျွန်တော်လက်ရှိရောက်နေတဲ့မြေပြင်အနေထားပါအဲ့တော့ကျွန်တော်ဒီအကျန်းဖက်စစ်တပ်ကိုအကျန်းဖက်ဓမြတက်ကျွန်တော်တို့အခုလက်ထက်မှာအတွင်ကူးပြောင်းချိန်မိုးဖယ်ရှားမှုမလုပ်နိုင်ခဲ့ဘူးဆိုရင်ဒီဖက်စစ်ဓမြတက်ကြီးရဲ့ရန်ကြောက်တပြည်လုံးမြေဟုံးတောက်ပြီးတော့တမျိုးသားလုံးအတ္တိဒုက္ခရောက်ခါနိုင်ငံကွယ်ပြောက်သွားနိုင်တဲ့အထိအခြေအနေရှိပါတယ်ဒါကြောင့်အကျန်းဖက်ဖက်စစ်တပ်ထဲမှာတိလို့ဖြစ်ဖြစ်မတိလို့ဖြစ်ဖြစ်ဝင်ပြီးခိုင်းရလုပ်နေတဲ့ဖက်စစ်လက်ပါစီတွေကိုလည်းပဲခုချင်းဟာလောင်တာတရားရတဲ့အချိန်ဖြစ်ပြီးအာဆီယံလန်နိုင်ငံလိုဖိုရမ်ကြီးကတဆင့်တော်မှခင်ဗျားတို့မင်းတို့ရဲ့အဖွဲ့အစည်းကိုအကြမ်းဖက်အဖွဲ့အစည်းဖြစ်တရားဝင်ကြီးညာလာပြီဆိုတော့မကြခင်တခြားကမ္ဘာနိုင်ငံတွေကလည်းအကြမ်းဖက်အဖွဲ့အစည်းဖြစ်ကြီးညာလာတော့မှဖြစ်တယ်မင်းတို့ရဲ့ပြည်တွင်းမှာရှိတဲ့ဂုံတိတ်ခါနဲ့အနာကပ်ပျောက်ဆုံးနေမှာကဘာမှာပါမင်းတို့အဖွဲ့ရဲ့မင်းတို့ရဲ့ရည်တည်ချက်ကြောင့်ဆွေးနွေးခဲ့တဲ့ဆရာဆွေးမှုတွေအတွက်မင်းတို့ဟာကြာဆုံးခံနေပြီဆိုတာလက်ရှိဖြစ်ပေါ်တဲ့တည်င်းတွေကပြသလာတာဖြစ်ပါတယ်အဲ့တော့ပြည်သူလူထုနဲ့အမှန်တရားညှနာမှုပါတစ္ဆာတရားအတွက်ခံယူချက်တွေကိုပြန်လည်ပြင်ဆင်ကျင့်သုံးပါအာဓမ္မမှုကျူးလွန်နေတဲ့ဖက်စစ်ရာဇဝဲကောင်မင်းအောင်လှိုင်ရဲ့မတရားသောအမိန့်ညွှန်ကြားချက်တွေကိုလိုက်နာလှုံ့ဆော်ပြီးကိုယ့်ကိုယ်ကိုပြည်သူကိုပြန်လည်တတ်ဖြတ်သောဆရာဇဝဲကောင်တွေဖြစ်ပုံသွင်းခံရခြင်းမှလွတ်မြောက်အောင်လွတ်မြောက်ရလမ်းကြိုးပမ်းမယ်ဆိုရင်ခင်ဗျားတို့တွေနဲ့လက်တကန်းกว่าမှာကျွန်တော်ရောက်နေပါတယ်အဲ့တော့ကျွန်တော်ဆိုရင်ဒီခုအော်ပြောရင်တန်ချက်စက်နဲ့အော်ပြောရင်ဖက်စစ်အကြမ်းဖက်တပ်ကကြားနိုင်တဲ့အနေအထားမှာရှိနေပါတယ်အဲ့တော့အကြောင်းမျိုးမျိုးကြောင့်လိုင်းရှိရင်လိုင်းနဲ့ဆက်သွယ်သွားတပ်ဆိုင်ရာနေမြေတော်လိုင်းတပ်ဖွဲ့တွေကဆင့်ချိတ်ဆက်ပြီးတော့ပြည်သူဘက်ကိုကူးပြောင်းဖို့အမြန်ဆုံးကြိုးပမ်းကြပါလို့ကျွန်တော်အကြမ်းဖက်ဖွဲ့စည်းထဲမှာရောက်နေတဲ့ဖက်စစ်လက်ပါစီတွေကိုသူတို့နဲ့အညီအနားတင်ရပါပဲကျွန်တော်နှိုးဆော်လိုက်ပါတယ်